့နယ်အတွင်းမှာ2015ခုနှစ်အတွင်းကရေကြီးရေရှမ်းမှုကြောင့်စိုက်ပျိုးမြေပျက်စီးမှုတွေဖြစ်ပေါ်နေပြီးတချို့မှာလုံးဝစိုက်ပျိုးလို့မရတဲ့အထိဖြစ်ပေါ်နေကစောင်းသီးနှံစိုက်ပျိုးမှုမှာလည်းသီးနှံအထွက်နည်းတဲ့အခြေအနေတွေနဲ့ကြုံတွေ့နေရပါတယ်။လက်ရှိမှာစောင်းသီးနှံတွေထွက်ရှိလာပြီးမဲ့စီဇက်တွေစတင်လဲပတ်နေကြပြီဖြစ်ပေမဲ့လည်းဈေးကွက်ရှင်ပြိုင်နိုင်စွမ်းအားနည်းလျက်ရှိတယ်လို့ကလေးမျိုးအခြေဆိုင်စီဇက်လုပ်ငန်းရှင်အချို့ကဆိုပါတယ်။ကလေးမျိုးနဲ့တာစီကျေးရွာကစီဇက်ပိုင်ရှင်ဒေါ်လာထေးကလက်ရှိသူတို့ကြုံတွေ့ရတဲ့အခြေအနေအချို့ကိုအခုလိုပြောပါရစေ။ရော့တဲ့အခါကျတော့အန်တီတို့ကလေပိတ်တာ30ကိုစီတပုံးနှုတ်အဲ့လိုမှန်းပြီးမှဝယ်လိုက်တော့ဝယ်လိုက်တဲ့အခါကျတော့အန်တီတို့ကလက်ကထဲကပြန်ရတဲ့ပတ်စံနဲ့ဒီကစီထဲကပြန်ရတဲ့ပတ်စံနဲ့ပေါင်းပြီးမှတာလင်းစိတ်ယုံရဲ့အမျက်အစွန်းကိုတွေ့ရတာကိုအဲ့ဒါဆိုတော့အလုတ်သမားကြီးကလေဒီနှစ်နှစ်တန်းအထက်မကဘူးအစာပေါင်းတက်တယ်အာတခြားလေးမှာတက်တက်တက်လုံသမားကြီးတွေကတက်တဲ့အခါကျတော့ဒီကဲစီရတဲ့ပစ္စည်းလေးကိုစီကကျိတ်လိုက်ကျိတ်လိုက်တဲ့အခါကျတော့အန်တီတို့အခုလက်တွေ့စီရအောင်လို့စီကိုဆက်လိုက်တော့ဆက်လိုက်တဲ့အခါကျတော့ဒီဘက်ကဝင်တဲ့စီစီတွေက1000ကျော် 1000 ဝန်းကျင်မိကုံမန်းကုံအကောင်မှ1000 1200လောက်ရှိတယ်အန်တီတို့ရဲ့ဟာတွေကကျတော့3000နဲ့မှ3000 3000ခွဲ3600အဲ့လောက်ရောင်းရမှာအန်တီတို့စိတ်ရောအလုပ်ကမှခမင်းစားတဲ့အဖြစ်နည်းနည်းပါးပါးပို့မှာအခုလိုမဟုတ်ဘူးစီရလည်းတို့ကတခြားစီတွေနဲ့နှင်းရှင်ရောင်းရတဲ့အခါကျတော့အန်တီတို့စီ3000ကိုလက်တွေ့တန်တန်ကောင်းကောင်းရောင်းမှဝယ်ချင်ရတာအဲ့ဒါကျတော့အန်တီတို့အလုပ်ကမှကြီးနဲ့အခုဝယ်ရတဲ့တီးနိုင်ရဲ့ဈေးခွက်မှာဈေးကြီးတာနဲ့စီရောင်းရတဲ့ဈေးခွက်မှာဒီပတ်စီတွေနဲ့နှိုင်းရှင်လိုက်တဲ့အခါကျတော့မတိုးတာနဲ့ဆိုတော့အန်တီတို့စပိုင်မှာအားခက်ခဲတွေ့ကလေးမျိုးနဲ့အတွင်းစောင်းသီးနှံကမြေပဲနဲ့နေကြနဲ့စိုက်ကြတာဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ရေကြီးရေရှမ်းမှုတွေကြောင့်ကလေးမျိုးနဲ့အတွင်းမှာသီးနှံတွေပျက်စီးဆုံးရှုံးခဲ့ပြီးပြန်လည်စိုက်ပျိုးရမှာလဲအခက်ခဲတွေနဲ့ကြုံတွေ့ခဲ့ကြရတာဖြစ်ပါတယ်